မင်္ဂလာပါခင်ဗျာ VOATV Magazine စီစဉ်ကကြိုဆိုပါရစေ2020ခုနှစ်မတ်လ10ရက်တနင်္ဂနွေနေ့ VOATV Magazine စီစဉ်ကို Washington DC ကနေထုတ်လွှင့်ပေးနေပါပြီရှင်ဒီကနေ့မြန်မာတခွင်အစီအစဉ်နဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားပါမယ်မွန်ပြည်နယ်ဘီလီမြို့မှာဒေသထွက်ဝါးနဲ့လုတဲ့အိမ်သုံးပစ္စည်းထုတ်လုပ်ရေးလုပ်ငန်းတွေဘာကြောင့်ကျဆင်းလာပါသလဲနောက်ဝါးတွေကလည်းရှားဝါးတယ်ရှာပါတော့ဝါအရင်ဒစီ2000ဆိုရင်အခုနှစ်ဆိုကားဒစီ3000ဆိုရင်ဘာမှမပါဘူးပေါ့အဲ့လိုတွေဖြစ်တဲ့အတွက်တချို့ကြတော့လည်းမကြိုက်တော့ဘူးဒီရောင်းတဲ့လူတွေကြတော့ရောင်းဝယ်တွေကပါတဲ့အတွက်ကဈေးတွေကလည်းဘယ်လိုပြောမလဲသူတို့ကတူတောင်ဒေတာရဲမှာဝါရှာပါလာတာနဲ့အတူဝါဈေးမြင့်တက်လာတာကြောင့်ဝါနဲ့လုတဲ့ပစ္စည်းတွေထုတ်လုပ်ရေးပိုင်းမှာအခက်တွေ့လာရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်ဒီအကြောင်းမြန်မာတခွင်အစီအစဉ်မှာတင်ဆက်ပေးမှာဖြစ်ပါတယ်အမျိုးသမီးတွေမှာဖြစ်တဲ့သိအိမ်ကောင်းကင်ဆာကိုဘယ်လိုကာကွယ်နိုင်မလဲယောဂါမဖြစ်အောင်ဘာကိုအဓိကထားဂယူဆိုက်စောင့်ကြည့်သင့်တယ်လဲဆိုတာကိုလူလူနဲ့ကျမရဲ့အစီအစဉ်မှာတင်ဆက်ပေးမှာပါဒီတစ်ပတ်ကြည့်ကြရမယ့်သူအကြောင်းအစီအစဉ်မှာကတော့ဘာတလို့လို့စိတ်နာပါလို့အဲ့ဒါအဓိကပဲပေါ့နော်အဲ့ကြောင့်ကျွန်တော်ပစ္စည်းထုတ်တဲ့ခါကြလို့ရှင်ကိုယ်နဲ့သုံးရလားကိုယ်နဲ့သုံးရပစ္စည်းအကုန်လုံးကျွန်တော်အမြဲလိမ့်ပြတယ်ကျွန်တော် Facebook မှာဆိုရင်ဒီပစ္စည်းငါကိုယ်နဲ့သုံးတယ်ဒါတို့သုံးလို့ရရင်သုံးတယ်သုံးတဲ့ခါကျတော့မြန်မာနိုင်ငံမှာအမျိုးသမီးအမျိုးသားတွေလှတဲ့လှအောင်လုပ်ချင်တယ်ဆိုရင်ဘလို့ထင်းထင်းပြပြမှုတွေလုပ်လို့ရတယ်လဲဆိုတာပြောပြမဲ့သူအကြောင်းသူအကြောင်းစီစဉ်မှာတင်ဆက်ပေးထားပါတယ်အဲ့ဒီနောက်မှာတော့ဆိုဗီယက်ခေတ်ထင်ဟန့်နေတဲ့အယုတ်လေးတွေကိုတွားကြည့်ကြရမယ်ကမ္ဘာတော်ခီးသွားစီစဉ်နဲ့ကမ္ဘာထူခြားသတင်းတွေကိုပြောပြနေတဲ့ထူခြားစံပြသတင်းများစီစဉ်ကိုလည်းတင်ဆက်ပေးမှာပါခင်ဗျာမွန်ပြည်နယ်ပီလီမြို့ကျေးရွာတွေမှာဒေသထွက်ဝါကနေအိမ်သုံးပစ္စည်းတွေထုတ်လုပ်တဲ့လုပ်ငန်းဟာအခုဆိုရင်တစလုပ်ငန်းကျဆင်းလာနေပါတယ်။ကုန်ကျန်းဖြစ်တဲ့ဝါတွေရှားလာတာပြင်ဝါစင်းနှုံးကလည်းမြင့်တက်လာတာကြောင့်လုပ်ငန်းလုပ်သူတွေအကျိုးမြတ်နည်းလာပြီးတော့လုပ်ငန်းအဆင်ပြေမှုတွေလည်းဖြစ်လာနေပါတယ်။ဒါကြောင့်လုပ်ငန်းလုပ်သူတွေဟာတခြားလုပ်ငန်းတွေကိုပြောင်းရွှေ့ကုန်တာပြပထွက်လုပ်လုပ်တာတွေဖြစ်လာပါတယ်။ဝါနဲ့လုပ်တဲ့ဒီလုပ်ငန်းတွေဘယ်လိုလုပ်ငန်းကျဆင်းလာသလဲဆိုတာနဲ့ပတ်သက်လို့မြင့်မခသတင်းအေဂျင်စီကမတ်မေသဇန်ဟိန်တင်ပြပေးထားပါတယ်ခင်ဗျာ။မွန်ပြည်နယ်ဘီလင်းမြို့နယ်မှာရှိတဲ့ဝါးရီရှားပါလာလို့ဝါးနေထုတ်လုပ်တဲ့တနိုင်တပိုင်လူသုံးကိုပစ္စည်းရောင်းချသူတွေအနေနဲ့တွက်ချပကတ်ဖြစ်လာတယ်လို့ဝါးလုပ်ငန်းရှင်တွေကပြောပါတယ်။ဘီလင်းမြို့နယ်အတွင်းမှာရှိတဲ့ခြေရွာတွေမှာဒေသထွက်ဝါးတွေကိုသုံးဖြူပြီးတော့တနိုင်တပိုင်လူသုံးကိုပစ္စည်းတွေထုတ်လုပ်ရောင်းချနေကြပါတယ်။ဝါးနဲ့ပြုတ်လုထားတဲ့ကလထိုင်း၊ဂဒင်း၊ဝါခမ၊ဝကတ်၊ဇပွဲ၊တောက်ရီဝူဖုံတောက်ရီခွက်ပတ်စံအိတ်ပလိုင်းဝါလင်ပန်းစတဲ့အလှဆင်ပစ္စည်းတွေပြင်ဝါလက်ကာတွေကိုလည်းပြုလုပ်ရောင်းချနေကြတာပါ2016ခုနှစ်ကစတင်ပြီးတော့တနှစ်တက်တနှစ်ဝါကုန်ချမ်းတွေရှားပါလာတာကိုတွေ့ကြုံရတဲ့အပြင်ဝါစည်းနှုံးလည်းမြင့်တက်လာတဲ့အတွက်ဝါအသုံးပြုလူသုံးကုန်ပစ္စည်းထုတ်လုပ်ရောင်းချသူတွေအနေနဲ့အကျိုးအမြတ်နည်းပါးလာပြီးလုပ်ငန်းအဆင်မပြေဖြစ်လာတယ်လို့ဆိုပါတယ်တွင်ကျဲတယ်အရင်ကဆိုရင်တော့တူရလုံးလုံးအများကြီးလုံးကြတာပေါ့အခုကျတော့ဒီဝါဝါပိုက်တွေကလည်းဇီးကြီးတယ်ဝါပိုက်တွေကလည်းရှားတဲ့ရှားလာတယ်အဲ့တော့ကလထိုင်လုံးပေမဲ့တချို့ကျတော့မရောင်းတော့ဖောက်တယ်မယူဖောက်တယ်တွေနားတာလို့ပေါ့ဥမာနောက်ဝါတွေကလည်းရှားသွားတယ်ရှားသွားတဲ့အတွက်ဝါအရင်ဒစီ2000ဆိုရင်အခုနှစ်ဆိုကားဒစီ3000ဆိုရင်ဘာမှမပါဘူးပေါ့အဲ့လိုတွေဖြစ်တဲ့အတွက်တချို့ကျတော့လည်းမကြိုက်တော့ဘူးဒီရောင်းတဲ့လူတွေကျတော့ရောင်းဝယ်တွေကပါတဲ့အတွက်ကဇီးတွေကလည်းဘယ်လိုပြောမလဲသူတို့ကတူတောင်းလို့ရှိရင်ကိုတွေကလည်းမပေးနိုင်ဘူးအဲ့လိုမျိုးဝါလုပ်ငန်းလုပ်ကင်နေသူတူကလည်းခုလိုပြောပါတယ်ဒီဝါသတင်းမျိုးရောပေါ့ကြောင့်ဝါကလေးခံတော့တယောက်ထိုင်နေလို့တယ်ဟိုအဲ့တဲ့ဟာတွေလို့တော့ပေါ့တွင်ဘက်တွေပေါ့နည်းနည်းတော့နေတော့ရှိတယ်ဝါအခက်ခဲရလို့ခိုင်းနေတယ်ဆိုတော့ဒီနေ့အခက်ခဲမှုပူပြီးတော့ဈေးပုံများတော့ပေါ့လူသုံးဟုတ်ပစ္စည်းတွေထုတ်လုပ်တဲ့နေရာမှာတော့မျက်စံကျဲဝါမျိုးကိုအဓိကထားပြီးတော့အသုံးပြုကြပါတယ်ရခင်နှစ်တွေတုန်းကတော့ဝါစင်းနှုတ်အနေနဲ့ဟိုက်ချက်ကားတစ်စီးစာဝါတစ်ခေါက်ကို7000ခန့်ပေးဝယ်ခဲ့ရပေမဲ့ယခုနှစ်မှာတော့ဟိုက်ချက်ကားတစ်စီးစာဝါတစ်ခေါက်ကို7300ထိပေးဝယ်နေရတယ်လို့သိရပါတယ်။ဒါအပြင်ဝါအရေးသွေးပေါ်မှာမူတည်ပြီးတော့စင်းနှုတ်ကွာခြားချက်လည်းရှိနေပါသေးတယ်။အဲဒါဆို1000ခွဲ2000လောက်ဝင်အခုဆို3000ခါကြမ်း3000ခွဲထိပေးဝယ်တော့ပါရှာရပါတယ်။ကလေးခါကြတဲ့စီ3000ခွဲပေါ့2800အားလုံးမျိုးလေးပြည်ဝါနေထားဝင်ကြည့်ပါဝါရီပေါ်များစဉ်ကာလတုန်းကဝါဟုလူတလောက်ရရှိနိုင်သလိုဈေးနှုန်းနဲ့တက်တာတဲ့အတွက်ဝါလူသုံးကုန်ပစ္စည်းထုတ်လို့ရမှာတွက်ချိကိုက်ခဲ့ပါတယ်။လက်ရှိအချိန်မှာတော့ဝါလုပ်ငန်းကနေအကျိုးအမြတ်နေပါလာတဲ့အပြင်ဝါလိုအပ်ချက်တွေရှိနေတဲ့အတွက်လုပ်ငန်းအဆင်မပြေမှုတွေလည်းရှိလာတယ်လို့ဆိုပါတယ်။သူတို့ခောက်လို့ဆင်တော့ဝယ်ရလွယ်တယ်။အဲဒီမျောတွေပိတ်လို့ဆင်တော့ဝယ်ရခဲ့တယ်။အခါတိုင်းလောက်တော့မရတော့ဘူးလို့ပြောတယ်ခရတီလုံးရင်၄၅ထောင်လောက်ကျန်တယ်ဆိုတော့ဒီကတော့၃၄ထောင်လောက်ပဲကျန်တော့ပါတယ်ဒီဥစ္စာ၃လောက်ပဲပြီးရေတရဝင်ရအောင်ဟုတ်တော့တွင်တာဈေးမလို့တွင်ရတာပြီးရရတဲ့လောက်ပင်လို့ရတယ်သူက
ไซส์สุดรู้มาละกระเทียมมาละเดี๋ยวดูแม่มาละเพราะว่าเบรดยาวไทยรู้อารมณ์มาแต่ถ้าพูดในไทยเราดูแล้วว่าขาไทยรู้ยาวมากกว่าอู้ว่าลงงานลูกไก่ในตู้อู้อะไรคุณรู้เปล่าบ้างเลยเดี๋ยวย้ายย้ายแล้วเราอยู่แต่กูว่าไม่ย้ายไหนพี่จ้าเราไม่รับเอาผมว่ากูที่นี่เจ้าเล่าเราบอกกูว่าหน้าตาคนหน้าตาตัวเราย้ายแล้วบอกว่าผู้ล่อก้าวเข้าไปว่าว่าผู้ดีจีสีตั้งบูรุษโยยบูรุษเก็บไว้กูเจอกูเราตะตอกูเอเราที่จะเจอหน้าบ่เรายังทั่วสรุปเจอหน้าบ่ว่าทั้งลูกตุรีนี่เนี่ยตัวเชื่อมกันได้ด้วยตั้งแต่จะเนี่ยลูกไก่ตัวเนี่ยพาลาปีรออันยาสูบารอวิ่งวิ่งเก่าเนี่ยตาช้าลงงานหนุ่ยพี่บ้านงานหนุ่ยสีบุบยังช่วยนี่ทันปีรอลูกไก่นี่ใจลูกตียาบาลดิฉันตาเร่ลูกดีจังลูกจ้าเร่ก็เลยลูกมีแค่เคยดีกว่าชีเมนดีใจเนี่ยเราเส้นเตียงยาวลงไปยาวเราเส้นเตียงยาวลงยาวไปยังบุบีอะไรบอกว่าชาลูกเขาเราแนวอะไรแต่เราว่าแนวจะยิ่งใส่ยาเรายิ่งยาวอภิมาทวารเราอภิมาทวารเราไม่ยาวเราสิ่งเราทวารเราไม่สิ่งเราเดียวเราเราแต่เดี๋ยวนี้จะอยู่กันช่วยกันเอาวากระทายลูกต้องเอาไปสิไอ้ยังใส่ปัญชงอะไรคุณรู้เปล่าไหมไม่สิ่งอย่างกูเนี่ยอะไรมาเปลี่ยนหน้าหนีเลยตัวก็ยังเวียร์เราอย่างนี้เนี่ยมันดูบ่เนาะดูมันแบบพี่ยาวูดเลยป่าเลยป่าเนี่ยตัวยังเวียร์เราอีนี่เราไม่เปลี่ยนหน้าความผิดบ่ไม่ต้องเจอเราเต็มเลยกูว่าใครส่วนตัดทิ้งเจ้าเย่ดูที่สมัยเย่ดูใจพี่ยาวูดลาเลยจ้าเลยเราไปเรียกขี้ตัวไปขี้ตัวไอ้เดรดเดมยาเลยกูว่าขี้ตัวไอ้เดรดเลยไม่ชิวพี่ยาวูดเลยไม่ลาเราเอเยน้องอ่ะปีนี้มีอะไรมาว้าวต้องพิบีรอทั่วโลกเดลูต้องคงพิสิทั่วโลกยังชาดูรีฮะในยามวันจันทร์สีเปลี่ยนเลยคุณลูกเชิญมารอเดียร์ขันตาสีเลยลูตียาบาร์เลยว่าเราเนี่ยว่าพี่แบบเชื่อเป็นมังค่าเราไม่สีดอกอารมณ์ไม่เพี้ยนลูกไปเล่าเนี่ยแหละไม่สีดอกเลยเล่าเนี่ยอะไรมาโมดูเองเดินดูเองเล่าจารอเลยดีก็เลยถ่ายเล่าได้ลูกดีจารอเลยไอ้ยัยเอาว่าเอาไอ้ยัยยีนี่มาตัวเล่าเดียร์อะไรจารออันนี้จริงเล่าไปยาวมาเราเนี่ยโมจารออารมณ์ที่หนุ่ยวันนี้นะเนี่ยยาดีมากเลยตัวอันนี้เนี่ยยาวมากนะพ่อเนาะมุ่งจีเนี่ยมาเลยว่าทุกคนคงจะมีชาวบ้านเดี๋ยวลูกกระชิมจีเนี่ยกระยิมจีเนี่ยกระยาจีเนี่ยแซมจีเนี่ยเนี่ยข่ายจีเนี่ยมาเลยว่าทุกคนคงจะมีชาวบ้านเดี๋ยวลูกว่าลงงานลูกไก่ตุ่ยก็พิจารณาเลยสิจะมามีแต่จะให้มานี่มาข่ายมีดีอะไรนี่ฟิวเอวตระเป็นผู้ไล่ตาบ้าမတော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမရဲ့အစီအစဉ်လေးရောက်ပါပြီ။ဘာအကြောင်းသိရမလဲကောင်းအောင်။ကောင်းပါပြီခင်ဗျာ။ဒီတစ်ပတ်အတွက်အမျိုးသမီးတွေအဖြစ်များတဲ့သရင်ကောင်းကင်ဆာနဲ့ပတ်သက်လို့ပြောပြခြင်းပါတယ်။သရင်ကောင်းကင်ဆာရောဂါဖြစ်ပေါ်ခံစားရသူတွေရဲ့99ရာခိုင်နှုန်းဟာလေအင်္ကာကျွတ်နှုတ်ပူကူးစက်ခံရတာနဲ့ဆက်ဆက်မှုရှိနေတာပါ။ဒါကြောင့်လေအင်္ကာကျွတ်နှုတ်ပူကူးစက်ခံရဖို့အခွင့်အရေးမရှိသေးတဲ့အမျိုးသမီးငယ်လေးတွေအနေနဲ့သရင်ကောင်းကင်ဆာရောဂါကာကွယ်ဆေးကိုအချိန်မီထိုးပြီးတော့ကာကွယ်ထားတင်ပါတယ်။ဒေါက်တာတန့်ဇော်ကလူလူနဲ့ကျမရဲ့အစီအစဉ်မှာပြောပြပေးထားပါတယ်ခင်ဗျာ။အတကုန်းနှစ်နဲ့14နှစ်ကြာအရွယ်ကိုရောက်နေတဲ့အမျိုးသမီးတွေဟာတင်ကောင်းကင်ဆာရောဂါကာကွယ်ဆေးကိုထိုးနှံပေးထားဖို့လိုတယ်လို့ချက်ချင်းသူတွေကပြောကြပါတယ်။တင်ကောင်းကင်ဆာရောဂါဖြစ်တဲ့အမျိုးသမီးတွေရဲ့99ရာခိုင်နှုန်းဟာ Human Papilloma Virus လို့ခေါ်တဲ့လေယံငါကျွတ်နှုတ်ပိုးကူးစက်ခံရတာနဲ့ဆက်ဆက်မှုရှိနေတာပါ။လေယံငါကျွတ်နှုတ်ပိုးကူးစက်ခံရဖို့အခွင့်အရေးမရှိသေးတဲ့အတကုန်းနှစ်ကနေ14နှစ်ကြာအမျိုးသမီးငယ်လေးတွေကိုတင်ကောင်းကင်ဆာရောဂါကာကွယ်ဆေးထိုးနှံကာကွယ်ပေးထားမယ်ဆိုရင်တင်ကောင်းကင်ဆာရောဂါဖြစ်မဲ့အမျိုးသမီးအရေအတွက်တည်တည်တသာကြာဆင်းသွားမှာဖြစ်တယ်လို့တာဖော်မီရဲ့ထုကုဆရာဝန်ကြီးဖြစ်သူပမောက်ခဒေါက်တာတော်ရင်ဇော်ကပြောပါတယ်အမျိုးသမီးတယောက်ကဆိုလို့ရှိရင်သူကအရွယ်ရောက်လာတယ်ကိုနှစ်နဲ့14နှစ်ကြာဆိုရင်တိမ်ငေါကင်ဆာကိုကာကွယ်ဖို့ကင်ဆာကာကွယ်ဆေးတိမ်ငေါကင်ဆာကာကွယ်ဆေးထိုးနှံမှာပါမယ်လေငါချွတ်နှုတ်ဘူးကူးစက်ခံရနိုင်ခြေရှိတဲ့အမျိုးသမီးတွေမှာတိမ်ငေါကင်ဆာရောဂါကာကွယ်ဆေးထိုးထားလို့ရတယ်ဆိုပေမဲ့အကျိုးရှိသင့်သလောက်မရှိပဲဖြစ်နေတာပါအင်အောင်ပြူပြီးသွားတဲ့အမျိုးသမီးတွေအနေနဲ့တိမ်ကောင်းကင်ဆာရောဂါကာကွယ်ဆေးထိုးထားတာထက်စာရင်တိမ်ကောင်းကင်ဆာရောဂါရှိမရှိကိုစောစောစစ်စစ်သိအောင်၃နှစ်တခါဆန်သက်စစ်ဆေးမှုတွေပြုလုပ်တင်တယ်လို့ပမောက်ခဒေါက်တာတော်ရင်ဆိုကပြောပါတယ်အင်တောင်ပြုတ်သွားပြီဆိုရင်အသက်25နှစ်ကနေ30ကျော်မှပြုတ်ရင်တော့30ကျော်မှစပြီးစစ်ဆေးပါဥပမာငငယ်ရွယ်ရွယ်မှအင်တောင်ကြရတယ်ခလေးမွေးတယ်ဆိုရင်တော့25နှစ်လောက်ကနေစတင်ပြီးတော့၃နှစ်တခါစစ်ဆေးဖို့လိုအပ်ပါတယ်အဲ့ဒါကတော့49နှစ်အထိပါအဲ49နှစ်နောက်ပိုင်းသွေးဆုံသွားပြီဆိုလို့ရှိရင်တော့အ ਨੇ စုံ9နှစ်တခါတော့စစ်ဆေးဖို့တင့်တော်ပါလေဒါကတော့ဟိုမတိမချင်းလောက်ရမယ့်ကိစ္စဖြစ်ပါတယ်။ဘာဖြစ်လို့ဆိုကျွန်မတို့အနေနဲ့အခု89နှစ်90ကျော်အထိကိုတိမ်ငေါကင်ဆာဖြစ်တာတွေ့ရှိနေလို့ဖြစ်ပါတယ်။
အိမ်အောင်ရှိပြီးတဲ့အမျိုးသမီးတွေနဲ့လေငါကျွန်ုပ်ဘူးကုဆက်ခံရဖို့အခွင့်အရေးရှိနေတဲ့အမျိုးသမီးတွေဟာတိုင်ကောင်းကင်စာရောဂါဖြစ်နိုင်တဲ့သူတွေဖြစ်ပါတယ်။ကာဝယ်ဆေးထိုးကာဝယ်ဖို့အချိန်မမီတော့တဲ့အမျိုးသမီးတွေအနေနဲ့ရောဂါကိုဆော့ဆော့သိအောင်စစ်ဆေးဖော်ထုတ်ပြီးအချိန်မီကုသခြင်းကပဲအားကိုးစရာဖြစ်နေတာပါ။ကာဝယ်ဆေးထိုးကာဝယ်ဖို့အချိန်မီသေးတဲ့အမျိုးသမီးတွေဟာတိုင်ကောင်းကင်စာရောဂါကာဝယ်ဆေးကိုထိုးနှံကာဝယ်ထားသင့်ပြီးကာဝယ်ဆေးထိုးကာဝယ်ဖို့အချိန်မမီတော့တဲ့အမျိုးသမီးတွေအနေနဲ့ကတော့ရောဂါကိုဆော့ဆော့သိအောင်အချိန်မမှန်ဆန့်သက်စစ်ဆေးမှုတွေပြုလုပ်သင့်တယ်လို့အထွေထွေရောဂါအထုကုဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါရစေ။အဲ့တော့တိုင်ကောင်းကင်စာနံပါတ်1ကာဝယ်လို့ရတဲ့မျိုးစားတွေမှာပါဝင်ပါတယ်။တိုင်ကောင်းကင်စာဖြစ်စေသောတိုင်ကောင်းကျွတ်နှုတ်ပိုးကိုဆရာတို့ကာကွယ်ဆေးထိုးထားမယ်ဆိုရင်တင်ကောင်းကင်ဆာဖြစ်ပွားမှုကိုအများကြီးလျှော့ချနိုင်မှာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့တင်ကောင်းကိုကြိုတင်စစ်ဆေးလို့ရတဲ့အတွက်ကြောင့်မလို့ဒီတင်ကောင်းကင်ဆာဖြစ်ခင်မှာကြိုတင်တွေ့ရှိနိုင်တဲ့အတွက်အဲ့ဒီအချိန်မှသာကုသမှုခံယူမယ်ဆိုရင်ကင်ဆာဆစ်မရောက်ခင်မှာပဲဆရာတို့ကပျောက်ကင်းအောင်ကုသနိုင်တဲ့အတွက်ကြောင့်ဒီအိမ်တော်မရှိသူအမျိုးသမီးငယ်လေးတွေအနေနဲ့တင်ကောင်းကာကွယ်ဆေးထိုးဖို့နဲ့အိမ်တော်ကြပြီးသူအမျိုးသမီးမှန်သမျှသည်အသက်30နှစ်အထက်ဆိုလို့ရှိရင်တင်ကောင်းမိဘကိုစစ်ဆေးခြင်းအပြင်တင်ကောင်းကင်ဆာဖြစ်ပွားမှုနှုန်းရောတင်ကောင်းကင်ဆာကြောင့်အသေးပြောက်မှုနှုန်းရောကိုရှော့ချနိုင်မှာဖြစ်တဲ့အကြောင်းလေးကိုအသိပညာပေးချင်ပါတယ်တိုင်ကောင်းကင်စာရောဂါကိုဆော့ဆော့ဆစ်ဆီဖော်ထုတ်ကုသနိုင်တဲ့အမျိုးသမီးတွေဟာလည်းပျောက်ကင်းအောင်ကုသနိုင်တဲ့အခွင့်အရေးတွေရှိနေတယ်လို့သိရပါတယ်။ဆော့ဆော့သည့်လေလွယ်လွယ်ကူကူကုသနိုင်လေဖြစ်ပြီးသိတာနောက်ကျလာတာနဲ့အမျှကုသမှုနည်းလမ်းတွေဟာပိုပြီးရှုပ်ထွေးလာမှာပါ။တိုင်ကောင်းကင်စာရောဂါကာဝယ်ဆေးထိုးဖို့အချိန်မီသေးတဲ့အမျိုးသမီးတွေအနေနဲ့အခွင့်အရေးကိုလက်လွတ်မခံဘဲကာဝယ်ဆေးထိုးပြီးကာဝယ်ထားသင့်တယ်လို့ပညာရှင်တွေကတိုက်တွန်းအကြံပေးကြပါတယ်။2008ခုနှစ်ကထုတ်ပြန်ကြေညာထားတဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့ထုတ်ပြန်ကြေညာချက်မှာကမ္ဘာပေါ်မှာနှစ်စဉ်အမျိုးသမီး9သိန်းဟာတိုင်ကောင်းကင်ဆာရောဂါဖြစ်ပေါ်ခံစားနေကြရပြီးအဆိုပါအမျိုးသမီးတွေတဲကမှအရေးအတွက်တစ်ဝက်ဟာတိုင်ကောင်းကင်ဆာရောဂါကြောင့်အသက်သေဆုံးနေရတယ်လို့ထုတ်ပြန်ကြေညာထားတာကိုတွေ့ရပါတယ်။အမျိုးသမီးတွေအနေနဲ့တိုင်ကောင်းကင်ဆာရောဂါမဖြစ်အောင်နဲ့တိုင်ကောင်းကင်ဆာရောဂါကြောင့်အသက်သေဆုံးမှုတွေမကြုံတွေ့ရအောင်ဘယ်လိုအချက်တွေကိုလိုက်နာလှုံ့ဆော်သင့်ပါသလဲလို့မေးကြည့်တဲ့အခါပမောက္ခဒေါက်တာဒေါ်ရင်ဇော်ကအခုလိုပြောပါတယ်။ကျမအနေနဲ့တော့ကျမပေးချင်တဲ့ message ကတော့တိုင်ကောင်းကင်ဆာကာကွယ်လို့ရတဲ့ကင်ဆာရောဂါတစ်ခုဖြစ်တယ်။နောက်ပြီးတော့ကြိုတင်သိရှိနိုင်တဲ့နည်းလမ်းတွေရှိတဲ့အတွက်လည်းကြိုတင်သိရှိနိုင်တဲ့နည်းလမ်းတွေကိုအသုံးပြုပြီးတော့စစ်ဆေးဖို့လိုအပ်တယ်။အဲ့တော့ကင်ဆာရောဂါတော့ဘယ်သူမှမဖြစ်ချင်ဘူး။အဲ့တော့ကာကွယ်ရဆိုတာတော့ကိုယ်နှစ်နဲ့14နှစ်ကြားမှရှိတဲ့မိမိရဲ့သမီးတူမပေါ့နော်မြည်ပေါ့အဆရှိသဖြင့်အမျိုးသမီးငယ်ရွယ်လေးတွေကိုဆေးထိုးပေးရမှာဖြစ်တယ်။ကာကွယ်ဆေးထိုးပေးရမှာဖြစ်တယ်။နောက်ပြီးတော့အိမ်နောင်တဲ့အမျိုးသမီးတွေကတော့၃နှစ်တခါဆန်းသက်ဆစ်ဆေးဖို့လိုအပ်ပါတယ်။ကြိုတင်ကာကွယ်လို့ရတဲ့နီးလန်းတွေကိုအသုံးပြုပြီးတော့ကင်ဆာရောဂါအဆင့်ကိုရောက်မသွားအောင်လို့တည်တည်ချာချာကုသပြုလုပ်ပေးနိုင်တဲ့ရောဂါတစ်ခုဖြစ်တဲ့အတွက်တိုင်ကောင်းကင်ဆာကြောက်စရာမလိုဘူးကာကွယ်လို့ရတယ်လို့ပြောချင်ချင်ပါတယ်။တင်ကောင်းကင်စာယောဂါဖြစ်ပေါ်ခံစားနေရသူတွေရဲ့99ရာခိုင်နှုန်းဟာလေငါချွတ်နှုတ်ပိုကူးဆက်ခံရတာနဲ့ဆက်ဆက်မှုရှိနေတာကြောင့်လေငါချွတ်နှုတ်ပိုကူးဆက်ခံရဖို့အခွင့်အရေးမရှိသေးတဲ့အမျိုးသမီးငယ်လေးတွေအနေနဲ့တင်ကောင်းကင်စာယောဂါကာဝယ်ဆေးကိုအချိန်မီထိုးနှံပြီးကာဝယ်ထားသင့်တဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါဒီတစ်ပတ်တော့သူအကြောင်းစီစဉ်ကိုတင်ဆက်ပေးမှာပါလူတစ်ယောက်တွေ့ပြီဆိုတာနဲ့လှပအောင်ဘလို့ပြုမှုနေထိုင်ရမလဲဆိုတာကိုပဲအကြံပေးဖို့စိတ်ကူမိတယ်လို့ဆိုလာသူကတော့ဒေါက်တာရဲထွန်းသူဖြစ်ပါတယ်သူကဒေါက်တာဖေးဆိုတဲ့နာမည်နဲ့အလကုံထုတ်ပစ္စည်းတွေထုတ်လုပ်သူလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာလူတိုင်းတတ်နိုင်တဲ့ပြည်တွင်းဖြစ်အလကုံပစ္စည်းတွေထုတ်လုပ်သွားနိုင်မှုသူရည်ရွယ်ထားတာပါ။ဒီတစ်ပတ်သူအကြောင်းစီစဉ်မှာကိုကောင်းဆန်ဟင်းကရိုက်ကူတင်ဆက်ထားပါတယ်။ရင်ယောဂကူတဲ့လူတွေကြတော့လျောက်တာနဲ့ဂရေမော်တက်တယ်။ဖျားတယ်၊နားတယ်၊ချောင်းဆိုးတယ်ပြီးပြီ။ဒါပဲကိုကဆေးထိုးပေးလိုက်တယ်၊ဆေးတောက်လိုက်တယ်ဘာမှ complain မတက်ဘူး။ဘာဖြစ်လို့လဲ1500ပဲလေ။ဆေးကန်းတစ်ခါပြ1500ပဲပေးရတယ်။သူတို့ဘာမှ complain မတက်ဘူးကိုဟုတ်ပြီနော်ဒါပေမဲ့အခုအလားပါနဲ့ကြောက်လို့လို့မဟုတ်တော့ဘူးအလားပါတော့ကိုတုံးနေတဲ့လူက class လူရန်စားတရရှိရဲ့အဲ့လူရန်စားလေးကလည်းပတ်စံတုံးနေတဲ့လူရန်စားဖြစ်တယ်အဲ့လူလည်းပတ်စံတုံးနေတဲ့လူရန်စားတွေကိုကိုကိုချစ်တယ်ပြီးရင် complain ရမ်းလုပ်တယ်ဒါထုတ်တယ်အဲ့မှာဘာအဓိကဘာလဲနဲ့ဘလို့ကူရလဲဆိုတော့ကျွန်တော်ကအယမ်းလှစေချင်တာကျွန်တော်ရဲ့စေတနာပဲဒါသူတို့ကျွန်တော်လှစေချင်လူတယောက်တွေ့လိုက်ပြီဆိုတာနဲ့ကျွန်တော်အခုချိန်ထိအချက်ကမပြောက်သေးဘူးကျွန်တော်အချက်ကမပြောက်ဘူးလူတယောက်တွေ့လိုက်ပြီဆိုရင်ဘာလို့ ਆ မလဲနေဟိုကလုတ်တရားလုတ်တရားလုတ်အဲ့လိုသူမျက်နှာကိုကြည့်ပြီးတော့မှကျွန်တော်ကပြောချင်တာဟဲ့နေနှာခေါင်းလေးပြင်လိုက်ဦးဟဲ့နေမီးစီးတွေနည်းနည်းလို့နေဟာနေဝှက်ချန်ကြီးကုလားစသဖြင့်ပေါ့နော်ဟာနေအသားနဲ့နေစပင်ပုံစံလေးပြောင်းလိုက်ရင်နေပုံမိုက်သွားမယ်စသဖြင့်ကျွန်တော်အမြဲအကြံဉာဏ်ပေးလေးရှိရလူတိုင်းကိုကျွန်တော်ကဒါတွေးလို့ရှိရင်အဲ့လိုပဲလုတ်တာကိုယ်စီလိုက်ကတ်စတမာတွေလည်းကိုယ်အဲ့လိုပဲလာလို့ရှိရင်ကိုယ်စေတနာလုတ်တယ်သူတို့ကလာလို့ရှိရင်ဥပမာသူတို့နှာခေါင်းပြင်ရှင်လည်းပြောဒါပေမဲ့နှာခေါင်းသူတို့နဲ့မလိုက်ဘူးတကယ်တော့သူတို့ပြင်ရှင်တဲ့နှာခေါင်းတည်သူတို့နဲ့မလိုက်ဖက်ဘူးကျွန်တော်မပြင်ပေးဘူးလုံးဝမပြင်နဲ့မလို့ဘူးပြင်လိုက်ရင်လုံးဝရုပ်ဆိုးသွားမှာနော်ကျွန်တော်ကအဲ့လိုပဲပြောတာအဲ့ကျွန်တော်ကလိုရအရာကိုပဲကျွန်တော်ချပြပေးရဲ့အဲ့ချိန်မှာသူတို့ကကိုပို့ပြီးတော့ယုံကြည်မှုရှိလာတယ်ပို့ချက်လာပြီးလို့ရှိရင်အဓိက relation ပေါ့နော်မိသားစုလိုမျိုးဆက်ဆံကိုညီမလေးလိုကိုညီလေးလိုဒါမှမဟုတ်ရှင်ကိုအမေလိုကိုအမလိုစသဖြင့်သူတို့လာစေခြင်းနဲ့
ကောင်းတာ creative ပဲပြီးပစ္စည်းတွေကိုလည်းကောင်းတဲ့ဟာပဲတုံးပြီးအဲကြောင့်လို့ရှိရင်အခုချိန်အထိအခုရှိရယ်နော်မန်လီလာရှိုမြကြီးနာမုံရွာအများကြီးပဲတောင်ကြီးအမျိုးပြင်ဦးလွင်နေရာအနက်မှာကျွန်တော်ရဲ့လုံးဝလက်ဆွဲတော် customer ရှိလာလို့ရှိရင်ဆန်တဲ့ပဲလုပ်ချင်တာဆက်ဘယ်ယုတ်ကြည့်လဲကျွန်တော်ဘယ်မှမတော်ချင်ဘူးအဲ့လိုမျိုးရှိကျွန်တော်စေးဟမထိုင်တော့ဘူးကျွန်တော်အခုစေးမကုချင်တော့ကျွန်တော်အရန်စိတ်ကုန်လို့ဒီစေးကုတဲ့ဘွားကိုအခုလက်ရှိနားထားတယ်ကျွန်တော်စိတ်ပန်တော့ပြန်လို့ပါမယ်ပြောတယ်မရဘူးဆရာရအိမ်မလာလို့မယ်အဲ့လိုပေါ့နော်စေးဟမလာလဲရအိမ်မလာလို့မယ်အဲ့လိုမျိုးဘာလို့လဲကျွန်တော်တို့အိမ်ရလာခဲ့အဲ့လိုမျိုးတွေပေါ့နော်စသဖြင့်သူတို့ရဲ့ယုံကြည်မှုအခုချိန်ထိရှိနေတာပေါ့နော်ကိုယ့်ရဲ့စေတနာနဲ့လှုပ်လှုပ်တာကျွန်တော်ကစေးကုတာလေငွေကြီးနဲ့မကုဘူးဟာပေါ့လို့ပြောမယ်ခင်မင်မှုရပဲကိုခင်မင်မှုရပဲလုပ်ပေးတယ်ကိုယုံကြည်လို့လာတဲ့သူကိုချက်လို့ပေါ့နော်ကိုနဲ့ပဲလှုပ်ရှင်နေဆိုရဲသူဆိုရင်တော့မေတ္တာနဲ့လှုပ်ပေးလိုက်တယ်ငွေကြီးကြောင့်ကျွန်တော်ဆက်မကူတော့ဘူးဒါပေမဲ့ကျွန်တော်မှာစေကန်ရှိတယ်အခြားဆရာဝန်တွေရှိတယ်ဆရာဝန်တွေငားထားတယ်သူတို့ training တင်ပေးရပြီးခုလရှိကျွန်တော်ကကြတော့စကင်ကဲထုတ်နေပါတော့အလုပ်တည်တဲ့ကျွန်တော်စကင်ကဲထုတ်နေအဓိကတော့ကျွန်တော်စကင်ကဲကိုကျွန်တော်စီဇနာနဲ့လှုပ်လှုပ်တာဘာဖြစ်လဲဆိုတော့ကျွန်တော်ဖြစ်ရှင်တဲ့ဟာကကြတော့မြမပြီမှာ quality ကောင်းကောင်းနဲ့ဈေးတက်တက်တတာနဲ့လူတိုင်းသုံးနိုင်ရမယ်ဒါပေမဲ့အဲ့ပစ္စည်းတီးလူတိုင်းရုံချီမှုရှိတဲ့ပစ္စည်းတစ်ခုဖြစ်ရမယ်လူတွေရုံချီမှုရှိတာရဖို့မလွယ်ဘူးခင်ဗျာ product တစ်ခုဟာဈေးကွက်တရရောက်လို့ရှင်ဒါကိုရိုးရဲ့တည်ပါပစ္စည်းတစ်ခုကိုလူတွေယုံကြည်သွားပြီဆိုရင်တသက်လုံးဆွဲသုံးတော့မှာတကယ်လို့ယုံကြည်မှုပြတ်သွားပြီဆိုရင်လည်းအဲ့ပစ္စည်းကိုလုံးဝလက်မကြည့်တော့ဘူးတစ်ခါပဲရမယ်နောက်ထပ်မရတော့ယုံကြည်မှုပြန်မရတော့ကျွန်တော်အဲ့ကြောင့်မလို့အဲ့ပစ္စည်းကျွန်တော်တခုကျွန်တော်ထုတ်တဲ့ကျွန်တော် data face skin care လေးကိုကျွန်တော်ကကိုသုံးတဲ့ quality တိုင်းကျွန်တော်သုံးချင်တဲ့ quality ကျွန်တော်စိတ်ထဲမှာငါဆိုရင်ရောဆိုရစိတ်နဲ့ကျွန်တော်ဟိုးရင်ကလေးပါနော်အစလှုပ်ဆလှုပ်ကလေးနေပြီးတော့မှကျွန်တော်အမေကြီးကျွန်တော်ပြောလေးစကားတော့ခေါ်ရှိအဲ့စကားအရန်ကောင်းတဲ့စကားပါနော်ကျွန်တော်ကိုယ်တိုင်အဲ့လိုကိုယ်တိုင်ရောသုံးရဲလားကိုယ်တိုင်တော့လှုပ်ရဲလားကိုယ်တိုင်သုံးရဲကိုယ်တိုင်လှုပ်ရဲမှသူများကိုလှုပ်ပေးကိုယ်တိုင်မသုံးရဲကိုယ်တိုင်မလှုပ်ရဲပဲနဲ့သူများကိုမလှုပ်ပေးနဲ့အဲ့လိုမျိုးပြောအမြဲပြောတယ်ပြီးလို့ရှိရင်ဘာလို့လှုပ်စေတနာပါပဲလှုပ်ဘာတလို့လှုပ်စေတနာပါတော့အဲ့ဒါအဓိကပဲပေါ့နော်အဲ့ကြောင့်ကျွန်တော်ပစ္စည်းထုတ်တဲ့ခါကျလို့ရှိရင်ကိုယ်တိုင်သုံးရဲလားကိုယ်တိုင်သုံးရဲပစ္စည်းအကုန်လုံးကျွန်တော်အမြဲလိပ်ပြတယ်ကျွန်တော် Facebook မှာဆိုရင်ဒီပစ္စည်းငါကိုယ်တိုင်သုံးတယ်ဒါသူတို့သုံးလို့ရတယ်သုံးတယ်သုံးတဲ့ခါကျလို့ရှိရင်လူတွေယုံကြည်မှုပိုရပါတော့ကိုကစေတနာနဲ့လှုပ်လို့တဲ့ကြောင့်မလို့အဓိကတော့လက်ရှိကတော့အဲ့လိုမျိုးတွေလုပ်နေပါအဲ့လာပါစေးပြီညာဆိုတာကျွန်တော်တို့ကဥဆုံးပိုင်းလို့ပြောလို့ရတယ်ဆောက်ဥပိုင်းပေါ့နော်ဆောက်ဥပိုင်းမှာဖြစ်တယ်လူတွေကအလားပါ aesthetic ဆိုတာဘာမှမသိသေးတဲ့အချိန် aesthetic ဆိုတာဘာလို့လုပ်ရလဲဘာလဲဆိုတာမသိသေးဘူးသူတို့ကအလားပြင်ဆိုင်မှာရှိရကုထုံးနေစေကမ်းမှာရှိရကုထုံးနေမကွဲပြားသေးဘူးဘူတောက်ထိုးတာဘာလဲဖေလာထိုးတာဘာလဲမသိသေးဘူးမသိတဲ့အချိန်မှာကျွန်တော်အရန်အားကုန်တယ်ဘာလို့အကုန်တယ်အခုခက်မှာအကိုတို့ကတယောက်လာတယ်ကိုဖေလာထိုးမယ်ဆိုပြီးတန်းပြီးတော့လာအခုခက်လူရဖေလာထိုးချင်တယ်ဆိုပြီးတန်းပြောတယ်ရောက်လို့ရှိရင်ဘာဖြစ်လို့လဲသူတို့ဖေလာထိုးတယ်ဆိုတာတိပြီးသွားပြီဘာဆိုတာသူတို့နားလည်ပြီးသားအရင်ခက်တော့အဲ့လိုမဟုတ်ဘူးလာလို့ရှိရင်ဘာလို့ ਆ မှန်းမသိဘူးဖေလာထိုးပါလို့ပြောလိုက်ရင်ဖေလာပါလဲဘူတော့ပါလားရှင်းပြရတယ်အရန်ကိုဘယ်လိုပြောရမလဲဆိုတော့ step by step ပေါ့နော်အရန်အားဆိုင်ခဲ့ရတယ်အရန်လည်းအလုပ်လုပ်ခဲ့ရတယ်ဒါပေမဲ့အဲ့တော့ကကျတော့ပင်ပန်းလို့မထင်ကော့ကိုအဖေလည်းဆိုတော့ဒါကိုအိတ်မဲ့အကောင့်ထဲပုံနေရအောင်ကိုအိတ်အကောင့်ထဲပုံနေပြီးတော့ပင်မန်းလို့မထင် VOA ရုပ်မြင်သံကြားအစီအစဉ်တွေကိုညီရင်းမြစီမရုပ်သံပိုင်းကနေတည်ရှိနိုင်ပါတယ်နေ့စဉ်မနက်၈နာရီကနေ၈နာရီ55မိနစ်အထိ55မိနစ်စာအစီအစဉ်တွေကိုထုတ်လည်ပေးနေပါတယ်ရှင်ဒီနေ့လာနေမှာတော့ဘုဒ္ဓပညာပေးနဲ့ယတ္တစုံလေးသင်းတွေကိုပြဆက်ပေးနေပါတယ်ဒီတောက်ကြနေပြီအစီအစဉ်တွေမှာတော့ထိတ်တန်းရောက်ကမ္ဘာသတင်းတွေ၊ပျော်ပြေးရေးသတင်းတွေနဲ့ပြည်တွင်းစိတ်ကွက်သတင်းတွေကိုပြဆက်ပေးနေပါတယ်။တနင်္လာနေ့ကနေတောက်ကြနေအထိတပတ်ကို9ရက်မနက်7နာရီအချိန်မှာပြည်တွင်းမီစီမာရုပ်သံလိုင်းကနေပြဆက်ပေးသွားမယ်။ VOA အစီအစဉ်တွေပဲဖြစ်ပါတယ်ရှင်။ကဲဂုဒ်ခေါတော့ရုရှားနိုင်ငံကိုသွားကြအောင်မနန်းလောင်ဟဲ့ဟုတ်ကဲ့ပါကောင်းအောင်
ဆိုဗီယက်ပြည်ထောင်စုကြီးမပြိုခွဲခင်အချိန်ကာလတုန်းကရုရှားပြည်သူတွေဘဝကိုကြက်ကြက်တဲတဲဖျက်ဆီးခဲ့ကြတာပါ။အဲ့ဒီလိုဘဝတွေကိုပေါ်လွင်စေဖို့အယုတ်ကလေးတွေဖန်တီးထားပါတယ်။အထူးသဖြင့်ရုရှားပြည်သူတွေကြုံရတဲ့အခက်အခဲတွေကိုနေ့တူတူကကြော်လွားခဲ့ကြရတဲ့ပင်စင်စားကြီးတွေအတိုင်းပုံစံတူလှုပ်ထားတဲ့အယုတ်ကလေးတွေဖြစ်ပါတယ်။မဆူမြတ်မွန်တဲ့အတူကမ္ဘာတစ်လောကီသွားအစည်းအဝေးကနေတွားပြီးတော့ကြည့်ကြရအောင်ပါ။ဆိုဗီယက်ပြည်ထောင်စုကြီးမပြိုကွဲခင်တုန်းကတာမန်ပြည်သူအများစုကြော်ဖြတ်ခဲ့ကြရတဲ့ဘဝအခြေအနေတွေကိုရုရှားနိုင်ငံ Novosibirsk မြို့မှာပြပွဲတစ်ခုနဲ့ပြသခဲ့ပါတယ်။ဆိုဗီယက်ခေတ်ကပင်စင်စားကြီးတွေရဲ့ဘဝကိုထင်ရှားနေတဲ့အယုတ်ကလေးတွေကိုပြသတာကဒီပြပွဲရဲ့ထူးခြားချက်ဖြစ်ပါတယ်။ My beloved elderly ချစ်မြတ်နိုးရတဲ့တက်ကြီးရွယ်အိုများလို့အဓိပ္ပာယ်ရမယ့်ပြပွဲမှာလေးလက်မလောက်အရွယ်ရှိတဲ့အယုတ်ကလေးပေါင်း60ထက်မနည်းကိုပြသခဲ့ပါတယ်။ရုရှားမှာတကယ်ဖြတ်တန်းခဲ့ကြရတဲ့ဘဝအခြေအနေတွေအကြောင်းကိုဒီယုတ်ကလေးတွေကပြောပြနေကြတာဖြစ်ပါတယ်ကျမတို့ငငယ်ကဖြတ်တန်းခဲ့ရတဲ့ဆိုဗီယက်ပြည်ထောင်စုခေတ်အတိုင်းမှာပဲဆိုဗီယက်ခေတ်တုန်းကဒါမျိုးတွေအားလုံးရှိခဲ့တယ်ကျမတို့အဲ့ဒီခေတ်မှာနေခဲ့ကြရတာပါပြပွဲလာကြည့်သူတွေအရင်ခေတ်ကိုပြန်အမှတ်ရစေလောက်အောင်ကိုအယုတ်ကလေးတွေကအသက်ဝင်နေကြပါတယ်У меня прабабушка точно такая же была или бабушка. ဒီအယုတ်ကကျမအဖွားနဲ့တူပါတယ်။ဒီဘက်အယုတ်ကလည်းအဖွားအတိုင်းပဲ။ကျမမိတ်ဆွေတယောက်စီမှလည်းအမေအိုကြီးရောဒီအန်ဆွဲအတိုင်းရောတထီရတဲ့တူတာရှိပါတယ်။ဒီအယုတ်တွေအလုံးကအရင်အချိန်တွေကိုပြန်အမှတ်ရစေပါတယ်။ဒီအယုတ်ကလေးတွေကိုဖန်တီးထားတဲ့အမှုပညာရှင်ကိုရိုင်းအတွက်လည်းအယုတ်တိုင်းမှာတက်ရှိတယောက်လို့နောက်ခံအကြောင်းတွေရှိကြတယ်လို့ဆိုပါတယ်။ Они для меня живые.Ну и получается, люди смотрят тоже. Смотрят, что ты о лунга атак вин ни баре. Ди юг တွေကိုမြင်လို့သူတို့ဆွေမျိုးသားချင်းတွေကိုသတိရစေတယ်လို့ပြောကြတာလည်းရှိပါတယ်။ပြပွဲလုပ်တုန်းကဆိုဒီယုတ်တွေတွေ့ရလို့အဖွားကိုသတိရသွားပြီးအဖွားကိုသွားတွေ့မယ်လို့မိန်းကလေးတယောက်ကကျမစီကိုစာတောင်ရေးပါတယ်။သူကြီးပြင်းခဲ့ရတဲ့ဆိုဗီယက်ပြည်တော်စုခေတ်ကကစားစရာအယုတ်ရှားတဲ့ခေတ်ဖြစ်တာမို့သူ့အမေကအဝတ်အပိုင်းစတွေနဲ့သူတို့ညီမတွေကိုအယုတ်ကလေးတွေလုပ်ပေးရကသူကိုယ်တိုင်အယုတ်ကလေးတွေလုပ်တာဝါသနာပါလာခဲ့တာပါ။ основном куклы из искусственного шёлка. အများဖြင့်ဒီယုတ်လေးတွေကိုပိုးသားနဲ့တူတဲ့ပိတ်စတွေနဲ့လုပ်ထားတာပါ။ကိုယ်တွေကိုအရင်လုပ်ပြီးမှစီစေးရဲ၊သေးမြင့်တဲ့စုတ်တံရဲကိုသုံးပြီးတော့ရုပ်ပုံဖော်နောက်ဆေးချေတာတွေလုပ်ပါတယ်။သူ့ကလေးတွေအတွက်အယုတ်လေးတွေလုပ်ပေးပြရကအစင်းစင်အယုတ်ဖန်တီးရတာကိုပြန်တရိယာနှစ်ချိုက်ပြီးတော့အခုလိုအယုတ်လေးတွေကိုပြာကမ်းမှာပြနိုင်လောက်တဲ့အထိအသေးအချာပြန်လုပ်ခဲ့တာဖြစ်ပါတယ်။ဘဝကိုကြက်ကြက်တဲတဲဖြတ်တန်းကြရတဲ့ဆိုဗီယက်ခေတ်ကပင်စင်စားကြီးတွေနဲ့ရုရှားပင်စင်စားကြီးတွေရဲ့ဘဝပုံရိပ်တွေကိုသူကပြန်ပြီးပြောပြချင်တာဖြစ်ပါတယ်။ Novotetot Sterichuk даже не назвать. ဒီပင်စင်စားအဖိုးကြီးပုံဖြစ်လာတာကဒီနေ့ကျွန်မဘက်စကာစီသွားတော့လမ်းပေါ်မှာအဖိုးကြီးတရားချမ်းချမ်းစီစီရဲမှာကိုအင်းကြီးကိုကျဲသီးမတက်ပဲဝတ်ထားတာတွေ့ပါတယ်။သူ့ပုံကိုမျက်စိတွေကနေမထွက်တာကြောင့်သူ့ပုံသူအယုတ်လုတ်ခဲ့တာပါဒီအဖွားကြီးယုတ်ကတော့ခွေးချောင်းတွေရဲ့ပင်စင်စားတွေအများကြီးကိုစိတ်ကူးရင်ပြီးတော့လုတ်ထားတာပါအထုပ်ပိုးတွေနဲ့အဖွားကြီးယုတ်ကတော့ကို့အဖြစ်ကိုကိုပုံဖော်ထားတာဖြစ်ပါတယ်တခါတလေဈေးဆိုင်ကဝယ်လာတဲ့ပစ္စည်းအလေးကြီးတွေကိုလမ်းလျှောက်တယ်လာရလို့အိမ်ရှိရောက်သွားပြီဆိုရင်တိတ်ကိုစိတ်ပေါ့သွားတဲ့ခံစားမှုကိုပုံဖော်လိုက်တာပါဘဝကိုခက်ခက်ခဲခဲဖြတ်တန်းနေကြရတဲ့ပင်စင်စားကြီးတွေရဲ့ဘဝတရုပ်ပေါ်စေတဲ့အယုတ်တွေကိုလှုပ်တဲ့အခါမှာသူတို့အခြေအနေတွေကိုသူကိုယ်တိုင်ဝင်ကြည့်ပြတယ်လို့ဆိုပါတယ်။ Они для меня живые. Ну и получается, люди смотрят тоже вспоминают. တချို့ယုတ်တွေကလွယ်လွယ်ကူကူလှုပ်လို့ရပေမဲ့တချို့ယုတ်တွေကျတော့လှုပ်နေရင်နဲ့သူတို့အကြောင်းစိတ်ရောက်သွားပြီးဘလောက်များအထီးကျန်နေမလဲဆိုတာမျိုးတွေးမိသွားလို့စက်မလုတော့ပဲပြစ်ထားလိုက်တာမျိုးလည်းရှိပါတယ်။စိတ်ငြိမ်အောင်စူးစီးပြီးတော့မှပြန်ပြေးအောင်လှုပ်ရပါတယ်။အီရီနာကအခုလိုမျိုးလက်ရမြောက်ပြီးအသက်ဝင်နေတဲ့အယုတ်ကလေးတွေအမြောက်အများကိုဖန်တီးခဲ့ပေမဲ့တက်ကြီးရွယ်အိုအဖိုးအဖွားအယုတ်တွေကမြင်သူတွေရဲ့စိတ်ကိုအဖမ်းစားနိုင်ဆုံးဖြစ်တာမို့အခုလိုပင်စင်စားကြီးတွေရဲ့အယုတ်ကလေးတွေကိုရွေးပြီးပြကမ်းမှပြသခဲ့တာပါzadacha master мне кажется вот поймать вот этот момент я его пандита то я ее же как не я это тайтан ма три я бо ачине го вин чи жабо ба корай канза най мо ди ယုတ်တွေကိုအသေးစိတ်အပြည့်စုံလုပ်ထားတာဖြစ်ပါတယ်ဆိုဗီယက်ပြည်ထောင်စုကြီးပြိုကွဲသွားခဲ့ပြီးတဲ့နောက်ပိုင်းရုရှားနိုင်ငံမှာနိုင်ငံရေးစီးပွားရေးအခြေအနေတွေပြောင်းလဲလာနေတာကြောင့်အတိတ်ကာလကိုမမှီလိုက်သူတွေအခြေအနေသိရအောင်လို့ဒီလိုပြပွဲကိုပြတာရာလို့ပြပွဲစီစဉ်သူကပြောပါတယ်။လေးလက်မအွယ်အယုတ်တယုတ်လို့ဖို့တချို့ကရက်ပိုင်းမဲ့ကြတယ်လို့တချို့ကတော့လားနဲ့ချီအချိန်ယူရပါတယ်။
အယုတ်တယုတ်နဲ့တယုတ်မတူသလိုအယုတ်တိုင်းမှာထူးခြားတဲ့နောက်ခံအကြောင်းခံစားချက်တွေရှိကြတယ်လို့အယုတ်ဖန်တီးသူအီရီနာကပြောပါတယ်။နောက်ပြီးအခုလိုပြကမ်းမှပြသတဲ့သူ့ရဲ့အယုတ်တွေကိုလည်းရောင်းမှမဟုတ်ဘူးလို့ပြောပါတယ်ရှင်။ VOA အစီအစဉ်တွေကို Radio Yuwin တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုထိုင်ပါလေ။ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေ။အခုဆက်ပြီးတော့ထူးခြားဆန်းမြတ်သတင်းများအစီအစဉ်ကိုတင်ဆက်ပေးပါဦးမယ်ရှင်။ရုရှားနိုင်ငံမှာတော့ဆောင်းရွာသီးကုန်ဆုံးမှုအထိမ်းအမှတ်အနေနဲ့ရောကမ္ဘာတစ်လွှာဖိုင်းရပ်စ်ပိုးကူးစက်မှုအပအဝင်ကျန်းမာရေးစိုးရင်စရာတွေဖြစ်နေချိန်မှာရောကျန်းမာရေးကောင်းအောင်လှုပ်ဆောင်တဲ့အနေနဲ့ရေခဲရေချိုးပွဲကျင်းပခဲ့ပါတယ်။တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့လူနာတွေကိုကုသရမှာဆက်ရုပ်သုံးပြီးတော့ကုပူချိန်တိုင်တာတလိပ်နမူနာယူရာတွေလုံနေပါတယ်။ဒီလိုကမ္ဘာဒေသအနှံကထူးထူးခြားခြားသတင်းတွေကိုတော့ကိုငင်းချမ်းနဲ့အလိမာတို့ကပြောပြထားပါတယ်။တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံနေရတဲ့လူနာတွေကိုကုသရမှာဆက်ရုပ်တစ်ခုကိုအသုံးပြုနေပါတယ်။ဒီဆက်ရုပ်ဟာအာခေါင်နှင်းကချွဲတလိပ်နမူနာတွေကိုရယူနိုင်တယ်လို့ခန္ဓာကိုယ်အပူချိန်တိုင်းနိုင်ပြီးနှလုံးခုန်တံကိုလည်းနားထောင်နိုင်ပါတယ်။ဗိမ့်တက်ထားတဲ့ဒီဆက်ရုပ်ကိုအဝေးကထိန်းချုပ်နိုင်ပြီးဆရာဝန်တွေအနေနဲ့အခန်းတစ်ခုထဲမှာလူနာနဲ့အတူရှိစရာမလိုပါဘူး။တခြားမျိုးတစ်ခုကတော့ဒီဆက်ရုပ်ကိုထိန်းချုပ်နိုင်ပြီးတော့စင်ဟွာတက္ကသိုလ်ကတီထွင်ခဲ့တာပါ။တရုတ်နှစ်ကူတုံးကဒီဆက်ရုပ်ကိုတီထွင်ဖို့အကြံရခဲ့တာဖြစ်ပြီးအာကာသစခန်းတွေနဲ့လားကဘာစွန့်စားရှာဖွေရေးဆက်ရုပ်တွေမှာလည်းဒီနည်းပညာကိုပဲသုံးထားတာပါအစတုန်းကတော့ဒီဆက်ရုပ်ကိုသူ့ဘာသာသူအလုပ်လုပ်နိုင်အောင်တီထွင်ထားတာဖြစ်ပြီးကူးစက်ခံရတဲ့လူနာတွေကိုဆန့်တက်ပြီးရင်လည်းသူ့ဘာသာသူပိုးတက်နိုင်ပါတယ်ရောဂါစတင်ဖြစ်ပွားခဲ့တဲ့ဝူဟန်မြို့မှာဆက်ရုပ်တစ်ခုရောက်နေပြီးတော့ဒီဘက်ကစပြီးဆရာဝန်တွေကိုဆက်ရုပ်အသုံးပြုဖို့အတွက်လေ့ကျင့်သင်ကြားတာတွေစပါမယ်အခုလိုဆက်ရုပ်တွေအများကြီးဆက်လက်တိဆောက်ခြင်းပင်မဲ့လဲတက္ကသိုလ်ကထောက်ပံ့တဲ့ရန်ပုံငွေမရှိတော့ဘူးလို့ပါမော့ခကျန်းကပြောပါတယ်ရုရှားနိုင်ငံမှာဆောင်းရာသီကုန်ဆုံးတဲ့အထိမ်းအမှတ်အနေနဲ့ရေခဲရေနဲ့ရေချိုးပွဲတော်ကိုဆင်နွှဲခဲ့ပါတယ်တခြားနိုင်ငံတွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှာစိုးရိမ်နေကြတဲ့အချိန်ကျန်းမာရေးကောင်းဖို့အတွက်အားစေးတွေမှီဝဲနေချိန်မှာရုရှားတွေကကျန်းမာရေးကောင်းဖို့အတွက်စိုက်ဘေးရီးယားဒေသကမြေကမ်းဘေးမှာရေခဲရေနဲ့ရေချိုးပွဲတွေကိုကျင်းပခဲ့တာပါရုရှားနိုင်ငံသား409ယောက်ပါဝင်ဆင်နွှဲခဲ့တဲ့အတွက်လဲနိုင်ငံအတွင်းလူအများဆုံးတစ်ပြိုင်နက်တည်းရေခဲရေချိုးတဲ့စံချိန်ကိုချိုးသွားခဲ့တာပါအပူချိန်4ဒီဂရီလောက်ပဲရှိတဲ့အချိန်ရေခဲနေတဲ့ရေခဲရေချိုးတာဟာကျန်းမာရေးအတွက်ကောင်းတယ်လို့ရုရှားလူမျိုးအများစုကယုံကြည်ထားပါတယ်ခန္ဓာကိုယ်ရဲ့ခုခံအားကိုလည်းတက်စေတယ်လို့ယုံကြည်ကြပြီးရေခဲရေလောင်းမိတဲ့လူအများစုကချက်ချင်းဆိုသလိုပဲညနေတုပ်ပေါ်ကနေခြောက်အောင်လုပ်ပြီးအင်းကြီးတွေပြန်ဝေးခဲ့ကြပါတယ်ရှင်ရုရှားနိုင်ငံမော်စကိုမြို့မှာခန္ဓာကိုယ်အလှပေါ်လွင်စေတယ်လို့ယူဆကြတဲ့စေးမင်ကြောင့်တက်တူးပြပွဲတစ်ခုကိုဖွင့်လှစ်ပြသထားပါတယ်ဒီပြပွဲမှာရှေးခေတ်စေးမင်ကြောင့်အယုတ်တွေကအစယနေ့ခေတ်စေးမင်ကြောင့်လက်ရာတွေကိုလည်းပြသထားပါတယ်မော်စကိုမြို့ကပူရှကင်အမျိုးသားအမှုပညာပြတိုင်းမှာပြသထားတဲ့လက်ရာတွေဟာစီလီကွန်အယုတ်အတုတွေပေါ်မှာတကယ်ထိုးထားတဲ့တက်တူးဆေးမင်ကြောင်လက်ရာတွေကိုပြသတာပါပြင်သစ်နိုင်ငံပဲရစ်မြို့ကကွင်းပန်လီပြတိုက်ကထောက်ပံ့ကူညီတာဖြစ်ပြီးစီလီကွန်အယုတ်တွေဟာဆေးမင်တွေကိုအကုန်မဆုပ်ယူနိုင်တဲ့အတွက်အနည်းငယ်အခက်ခဲရှိပေမဲ့လည်းဒီပစ္စည်းဟာလူအရေးပြားနဲ့အနီးကပ်ဆုံးတူညီတဲ့ပစ္စည်းဖြစ်တာကြောင့်သုံးခဲ့တဲ့အကြောင်းကိုပြပွဲစီစဉ်သူတို့ကပြောပါတယ်ရှိခေတုံးကတော့ဆေးမင်ကြောင်တွေကိုမျိုးနွယ်တူလူစုတွေကြားအဖွဲ့ဝင်အဖြစ်အသိမှတ်ပြုတဲ့လက်ရာတွေအနေနဲ့အသုံးပြုခဲ့တာဖြစ်ပြီးတော့အခုခေတ်မှာတော့အမှုပညာလက်ရာတစ်ခုအနေနဲ့အသိမှတ်ပြုသုံးနေကြတာပါခင်ဗျာ2020ပြည်နှစ်မတ်လ10ရက်တနင်္ဂနွေနေ့ VOA TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV စီစဉ်တွေကို Intel Set 17နဲ့ Mia Set 3 Jeru တွေကနေနေ့တိုင်းည9:00နာရီမှာအစီအစဉ်သစ်တွေကိုထုတ်လွှင့်ပေးနေတာပါနောက်နေ့ညအစီအစဉ်သစ်မပြောင်းခင်အချိန်လေးအချိန်ချင်းပြန်ထုတ်လွှင့်ပေးနေပါတယ် VOA TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်အစီအစဉ်တွေမှာပြန်ဆုံပါအောင်မယ်ရှင်